မင်္ဂလာပါโอเคမြန်မာနိုင်ငံမှာတိုင်းသားလူမျိုးစုဘယ်နှမျိုးရှိတယ် 这个呀，给是不嘛么？我看是是没有，不行，好了嘛啦。 အဲ့ဒါပြည်နယ်နဲ့တိုင်းဒေသကြီးလေလူမျိုးစုမဟုတ်တော့ 哦，တိုင်းသားလူမျိုးတော်တော်များတယ် အဲ့တော့ 30လောက်ရှိမယ် တော်တော်များရဆို30ကတော်တော်နေသေးတယ် ဟုတ်လား နေသေးတယ်ထက်တိုး 50ပေါ့ အယောဒီမှာကြည့်ဦးလား ဟမ် အရင်မနီးစပ်ဘူးဖြစ်နေတယ်နီးစပ်တာအဲ့ အဲ့လောက်တော့များတယ်ဗျာ300ကျော်လောက်ရှိတယ်ဟုတ်ကဲ့ မြန်မာနိုင်ငံမှာ အာ အကြီးဆုံးမြို့ မြန်မာနိုင်ငံမှာအကြီးဆုံးမြို့ရန်ကုန်မြို့ပေါ့ yes ဘာပဲဒီအဲ့ဆိုရင်မြန်မာနိုင်ငံမှာအရှိဆုံးမြစ် အရှိဆုံးမြစ်ကအေယာဝတီမြစ် wow ဆရာပတိကိုနှစ်ခုမှန်သွားပြီအမြင့်ဆုံးတော့ ခါခါပူရာစီတော့ ဝိုးတော့ချွတ်တော့လို့မရဘူးနော်တော့ချွတ်တော့လို့မရဘူး အာ အရှိဆုံးတရား တရားတော့မသိတော့ကိုနေတဲ့တရားပဲသိတယ်တက်လေးတက်နေတဲ့တရားပဲသိတယ် တက်လင်းတရားတော့မဟုတ်အဲ့တခုတော့ခံမင်းကြည့်တယ်တော်မှန်နေပြီနော် ရှိ ဘာ ဆုံး မှ တ မ ရား ပြော ဆိုစစ်တောင်းတရားပါ oh no မဟုတ်သေးဘူးစစ်တောင်းတရားမဟုတ်သေးဘူးနည်းနည်းခံမင်းကြည့် အဲ့နှစ်ခုပဲသိတယ်တရားအဲ နောက်ဆုံးတစ်ခုနောက်ဆုံးတစ်ခေါက် chance ပေးတယ် စစ်တောင်းတရားတက်လင်းတရားမသိဘူး ဆိုတော့ကျေးဇူးတင်တယ်ဘာပြော9000ပေးမယ် ဟုတ်ကဲ့ okay ကျေးဇူးပါ